ကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အသက်ရှင်ခြင်းနာခြင်းချမ်းသာခြင်းချမ်းသာများခြင်းအစရှိသောလူရှိတောင်းတသောလောကီလောကုတ္တရာကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့ကတည်ကစုံကြပြီးစင်ရခတ်တိန်တို့အင်းငင်းရာဖြစ်တော်နေတံကိုမဲ့ညာဖို့ ဒီနေ့ကိုတပတ်ကဟောခဲ့တဲ့လောကဒံတရားကိုဆက်ပြီးတော့ဒုတိယနေ့အနေနဲ့ဟောပြပေးပါမယ်။လောကဒံတရားမှာလို့ပြောလို့ရှိရင်လောကဒံတရားလို့ခေါ်ကြပါတယ်။ပါဠိလိုပြောမယ်ဆိုတော့လောကဓမ္မ။လောကဓမ္မဆိုတာတဲ့တတ္တဝါတွေမှာမလွဲမလျှောက်သာအမြဲတိတွေ့ခံစားနေရသောတရား။ ခန္ဓာကြီးရတဲ့တရားအမြဲတမ်းထိတွေ့ခန္ဓာနေရတဲ့တရားကဘယ်နှပါးရှိလဲဆိုတော့၈ပါး။ဒါမို့လောကဓာတ်တရား၈ပါး။ကောင်းတဲ့လောကဓာတ်က ပေါင်းလိုက်မရခြင်းချွေရန်ပေါ်ချမ်းသာခြင်းစင်ငယ်ခြင်းတတ္တဝါတွေနောက်ကိုအစင်မပြတ်အမြဲတမ်းမတွေ့ဘူးပါဘူးတရားတွေ့ပြီးဆိုရင်တို့တို့ကြီးလက်ရမြန်တော့လဲပျော်တာပေါ့လို့ကောင်းတာတွေ့တော့ကြိုက်တာပေါ့ဒါမိတ်ဆွေပေါင်းသင်းနေတကယ်ချင်းနေအများကြီးရှိရင်ကြိုက်တာပေါ့ချမ်းသာတာနေရရင်ကြိုက်တာပေါ့အဲ့တော့ကို ဒီမုံပြောဆိုရင်ဟုတ်တယ်မလားအိမ်မှာဆက်ကိုရင်းလေးချောလိုက်တာဟုတ်လားမြင်မှလေးနဲ့ပူချောသွားပြီပေါ့နော်အဲ့လိုမျိုးဆိုရင်ခွန်းတို့ကြိုက်မှာပေါ့နော်အဲ့လိုမဟုတ်ဘူးဆိုရင်လည်းကြိုက်မယ်အဲ့တော့ဒီမှာသူကစာမုံးတဲ့ဘလူရေးထားလဲဆိုတော့ရတော့နှစ်သက်သဘောကြအားရရွေနေသည်မရတော့မရတာဆုံးမတာပေါ့နော်အမျက်ထွက်ပြီးစိတ်ပြစ်တယ်ဖြစ်မှာဖြစ်ရလေခြင်းဖြစ်မှာဖြစ်ရလေခြင်းဆိုပြီးတ
င်းတာတွင်ကြိုက်တယ်မကောင်းတာတွင်စိတ်ညစ်တယ်စိတ်ကြက်တယ်စိတ်ဆိုးတယ်ပတ်တကယ်ပြောမယ်ဆိုရင်နှစ်ခုစလုံးကတော့အပူလေးစီပါတယ်လက်ရခြင်းလက်ရရင်တွင်ကြိုက်တာပေါ့လက်မရရင်လူတိုင်းမကြိုက်ဘူးပေါ့အချွေရန်ကြော်စောတွေပြည့်စုံနေအခုလောလောဆယ်အခြေအနေမှာဆိုရင်တော့အချွေရန်ကြော်စောတွေရှားပါတယ်လို့ပြောရမှာပေါ့နော်ဘာလို့လဲဆိုတော့ပြန်ဟောမယ်လဲဆိုဘုရားခရဘောမတ်ဘုဆာအမီယိုထုအစားလို့ရှာတင်ငန်းလေးအစုံမဲ့လောက်လာတယောက်တည်းလေတပါးတယ်ဆိုတော့ကတိလင်လာနိုင်တယ်လို့ပြောကြတာပေါ့နော်ဗမာလည်းသားမှာတော့ကတိတယ်ပေါ့တော့လာလောကန်ခက်ခဲတယ်ပေါ့ဘာလို့လဲလို့တရားခံရှာလိုက်တော့ဘောဂလန်တရားကိုမြင်ဆိုင်နေရတာအကောင်လားအဆူလားပြောလို့ရှိရင်တော့အဆူပေါ့နော်ခုမခိုင်းမလို့မရှိရင်တော့ကိုယ်ရောက်တဲ့ပြန်မယ်ပေါ့เออเสียเลโลไปมาสิเจ้ามึงจ้ะเนาะอชุยันจ่อซ้อดิโบ่ละจ่อมะล่ะน้ำมาละมาผิวๆๆเนี่ยเสียเลเนี่ยแหละอันตรายเว้ยเนาะโกวินเนี่ยแหละอันตรายเว้ยแล้วๆๆมาบ่ชัดเนี่ยหน้าท้องเนี่ยสิสิออกมาสิแต่ก้าวหน่อยบ่เนา
ကောင်းတော့ပြောစရာကြီးပေါ့နော်မပြောနေလဲဆိုလို့ရှိရင်အလုံးနဲ့လည်းတက်ခိုက်ခြင်းခံရမပြောဘူးဆိုရင်လည်းလုံးနဲ့လည်းတက်ခိုက်ခြင်းခံရတာပဲ။ဒါချီးမွမ်းခြင်းကဲ့ရဲ့ခြင်းအချီးမွမ်းလာတိုက်တယ်မချီးမွမ်းရင်မတိုက်ဘူး။ချမ်းသာခြင်းဆင်းရဲခြင်းဆိုပြီးတော့အဲဆိုပါမယ်သူစိတ်ဒုက္ခပေါ့အခုဆိုလို့ဘလုံးလို့စေဟုတ်လားဘလုံးလို့စေအချင်းကြီးပါဟုတ်လားဆင်းရဲလားချမ်းသာလားမင်းဘလုံးဖြစ်ရင်ကောင်းတယ်အကိုလေးတွေဘလုံးဖြစ်ကြမလို့ဘလုံးချမ်းသာလားဆင်းရဲလားအဲ့ဒါလည်းဆင်းရဲတယ်ကျေးဇူးတင်ပါတယ်ဆင်းရဲတယ်လည်းဆင်းရဲတယ်လည်းဆင်းရဲတယ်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 ကဲတရားတည်းမြညာပုံမှာပဲမြညာပုံမှာပဲသိလာလားတော့ဒါပါတော့ဒုက္ခတွေတည်းမှာဆင်းရဲနေတယ်ဆိုတဲ့ဒုက္ခတွေတည်းမှာတကယ်ဒုက္ခအစစ်မှန်ကြီးကဘာလဲဆိုတော့ဒီယုံနာဓမ္မသင်္ခါရတရားကြီးရဲ့ဆင်းရဲတဲ့ဒုက္ခအဲ့ဒါကိုသင်္ခါရဒုက္ခဖြစ်ဖြစ်နဲ့ကအမြဲတမ်းနှိမ့်ဆက်နေတယ်နှိမ့်သက်စရာမရှိဘူးမကောင်းဘူးပေါ့နော်ဒါကမှတင်ခါတာလေးဒီပေါ်လာလဲပြတော့လဲဒီပေါ်လာလဲပြတော့လဲမမြဲအနိစ္စအဲအနိစ္စဒုပဒနာဉာဏ်ရနေတဲ့ပုဂ္ဂိုလ်ကတော့ချမ်းသာတာကိုမတွေ့ဘူးအဲ့လိုတွေ့အောင်ကိုကိုတို့တည်းတရားအထုတ်ပါမှာပေါ့နော်တရားအထုတ်ပြီးတော့ဒီမှာတင်ခါတာတရားကြီးရဲ့စင်းရဲတွေကိုတကယ်တွေ့သွားပြီဆိုရင်ဒီခန္ဓာကိုယ်ကိုမလိုချင်တော့ဘူးပေါ့နော်မလိုချင်တော့ပုံအားထုတ်ပေါ့ပုံအားထုတ်ပြီးနောက်ဆုံးနေ့ပြန်ရသွားပြီဆိုရင်တော့အကောင်းဆုံးပေါ့နော်အဲ့တို့တွေဒီမှာအဲ့လိုက်ရခြင်းမရခြင်းနေအချိန်ကြော်သောပေါ်ခြင်းနေရှားခြင်းနေဒါတွေအကုန်လုံးဟာငါတို့တို့တွေမှာခံစားနေရတာလားအဲ့လိုမတွေးလိုက်ပါနဲ့ဘာလို့လဲဆိုတော့တလောကလုံးရဲ့အထူးအမြတ်ဖြစ်တဲ့ခရပိုင်းမီတီပြီးတော့အကောင်းဆုံးအမြတ်ဆုံးညာခြင်းနဲ့ကြုံတွေ့ခဲ့ရပါတယ်မြတ်စွာဘုရားဒီနောက်ပါတန်ဃာတော်ပေါင်း900တဲ့စုကကြွလာတယ်ပေါ့ဒီနေရာဒေသတစ်ခုသွားတယ်ပေါ့လူရင်းလေးပြောကြရအောင်ပေါ့အဲ့နေရာကိုသွားတဲ့အချိန်မှာတဲ့အဲ့နေရာမှာရှိတဲ့ဒီပုံနွားရွာပေါ့ကျင်စတာလာဆိုတဲ့ပုံနွားရွာမှာနှစ်ခါတပင်ပွဲကျင်းပနေတယ်အဲ့လိုကျင်းပနေတဲ့အခါကျတော့သူတို့အဲ့ဘွဲကိုသွားကြတဲ့အချိန်ဘုရားရှင်နဲ့တန်ဃာတော်များလည်းစုကကြွလာတဲ့အချိန်အဲ့ဒီအချိန်မှာဘယ်သူကနှောက်ရှက်တာလဲဆိုတော့မာနဲ့မင်းကနှောက်ရှက်တာ။သူကမြေလည်းနှောက်ရှက်ဖို့ပါလာတာဟုတ်တာလို့။နှောက်ရှက်ထားတဲ့အတွေ့ဆိုတော့ပြောတဲ့ပုံနာကဆုံးခတ်ရမယ်ဆိုတော့ဆုံးခံကြွလာတဲ့ဖခင်နဲ့တကွာတသာလုံးမျိုးကိုဆွတ်လောင်းအောင်ဝတ္တရားကိုမိသွား။ဘလောင်းပြစ်ဖို့ပေါ့။အဲ့ခါကျတော့မြတ်စွာဘုရားကိုလိုမယ်ကြီးကလည်းအစဉ်အတိုင်းပဲထုံးစံအတိုင်းပဲဒါမျိုးကိုဆုံးခံကြွတယ်ဆုံးမရဘူးပြန်လာတယ်။ပြန်လာတဲ့အခါကျတော့မာနကလည်းဆောက်ပြီးတော့နေတယ်လေ။ဆွရလာလားပေါ့ကတော့ဟာသာလို့ဆိုလို့ဆွမရဘူးဆိုတော့သူကရေစပစ်ရပြုတ်တယ်ပေါ့ဆိုတော့မြတ်စွာဘုရားလည်းဆွမရမရတဲ့အကြောင်းပြောရတာပေါ့အဲ့ဒီခါကျတော့မာနကပြန်နေတယ်အခုလို့ဆွမရခဲ့ဆိုရင်ထမင်းမစားဘူးဆိုရင်ပေါ့လေစာလောင်ခြင်းစင်းရဲကမနစ်ဆက်ပြီလားထမင်းမစားရင်စာလောင်ခြင်းနစ်ဆက်ပါပေါ့နော်မနစ်ဆက်ဘူးလားလို့မြတ်စွာဘုရားမေးလိုက်တဲ့အခါကျတော့မြတ်စွာဘုရားကလည်းမာနကိုပြန်ပြောပါလေဟဲ့မာနဒီနေ့အတွက်စားပွဲတောက်ပွဲမရတဲ့အတွက်မရဘူးဆိုတော့သိကြတယ်ပေါ့အဲ့ဒီအတွက်ငါတို့ဒီနဲ့မစင်ရဘူးတဲ့အဘတရာဘုံမှာရှိတဲ့ဗြဟ္မာကြီးများခင်တို့ပီတိဒုက္ခဆိုတဲ့ဝမ်းမြောက်မှုချမ်းသာမှုကိုတဲ့ခံစားပြီးတော့ချမ်းသာမှုနဲ့ဒါလည်းအချင်းကုန်စီမယ်လို့ခင်ဗျာပြန်မိတ်လိုက်တယ်သူတုခံဝဒဇီဝမရေတနောနတ္ထိကိစ္စနံပီတိဘေကာဘဝေတာမဒေဝအဘတရာရထာဤတံသောအချင်းငါတို့အာ
ဣသနံလူချင်းတောက်တာမူရာသာစရှိတဲ့ကိလေသာတရားဒီကုသောကြောက်ကြမှုဒီနှစ်တိမရှိသေးအဲ့ဆိုလည်းတော့တန်ဃာတော်ရဲ့ရဟန္တာများဖြစ်ကြတဲ့အတွက်ကိလေသာတရားဒီမရှိပါဘူးလေဣသနောချင်းငါတို့အားဣသနံလူချင်းတောက်တာမူရာသာစရတဲ့ကိလေသာတရားဒီကုသောကြောက်ကြမှုဒီနှစ်တိမရှိသေးတိမယံငါတို့သည်ဝတစစ်စစ်ဧကအမနာအဖြစ်တုတုခအကုန်ချမ်းသာစွာဇီဝမှာသမုယေကြအသက်ရှင်ကြမှာကုန်၏။ငါတို့မှာလိုချင်တတ်မှတ်မှုမရှိဘူးမရှိတဲ့အတွက်ချမ်းသာတယ်။ချမ်းသာတဲ့အတွက်ငါတို့မှာအသက်မွေးမှုချမ်းသာစွာမရပါနဲ့။ဘာလို့လဲပြောရင်ရာဂမရှိဘူးဒေါသမရှိဘူးဒီဝအဘဒရာယထအဘဒရာဣဒါလေအစာရှိကုန်ကြပါကုန်ဒီနေ့ဘုရားတို့ဒီအိုပြမကြီးများကဲ့သို့ပီတိကိုစားပြီးတော့အားရှိနေပါမယ်မစင်းရပါဘူးချမ်းသာပါဘူးလို့ပြန်ပြီးတော့မြတ်စွာဘုရားကဒီမာနတ်ကိုပြောလိုက်တယ်အဲ့ဒီမှာဘာအဓိကပါလဲပြောလို့ရှိရင်ချမ်းသာခြင်းအကြောင်းတရားပေါ့ဘာဖြစ်လို့ချမ်းသာနေတာလဲဆိုကိလေသာမရှိလို့ကိလေသာကင်းမရှိခြင်းလည်းငင်းချမ်းသာပြီဥဒ္ဒတဝါရီစင်းရဲနေကြတယ်ဆိုတာဘာကြောင့်လဲပြောလို့ရှိရင်ကိလေသာရှိလို့ပေါ့။လောဘရှိရင်စင်းရဲမှာပဲ။ဒေါသရှိရင်စင်းရဲမှာပဲနော်။မာနရှိရင်စင်းရဲမှာပဲ။အဲ့လောဘဒေါသမောဟမာနဆိုတဲ့တရားတွေကိလေသာတရားတွေတနည်းပြောရင်စိတ်ကိုညှဉ်းနှူးစေတဲ့တရားတွေရှိတဲ့အတွက်စင်းရဲကြပါလေ။ဟောပြောစိတ်ကလေးတွေပေါ့နော်။အလုံးမြင်မှုကြမယ်ပြောစိတ်ကလေး။ကဲပြောစိတ်ကလေးတွေလောဘကြီးလိုက်တာနော်။တနည်းတနည်းအစာလေးသေးတို့လောင်းပေါ့နော်သူတို့ကြည့်လိုက်လို့ရှိရင်တော့သူတို့ကတော့ပြောနေမှာတော့ဒါပေမဲ့သူတို့ထမ်းဝါတဲ့အစာတို့ကြီးကြီးကြည့်လိုက်ရင်အမတန်ကြီးပြန်ပြင်မှန်းနေလို့ဒီဘက်ကတို့တူကြည့်လို့တော့ထင်ထင်စရာကြီးပေါ့ဒါပေမဲ့ထားပါတော့စောစောပြောတဲ့မြန်မာကြီးတွေကတော့ဘင်းနဲ့အစာစားတော့ခြင်းမရှိဘဲနဲ့ဇန်ကုစုံနဲ့ချမ်းသာနေကြတယ်စားတယ်ဆိုတာကမရှိတော့အစာတယ်ဆိုတာမရှိတဲ့နောက်တော့စားစရာလည်းမလိုတော့ဘူးပေါ့နော်အဲ့ခါကျတော့တို့ကချမ်းသာလားဆင်းရဲလားပြောရင်ချမ်းသာနေကြတယ်တို့လူသားတွေတော့ပေါ့တော့ဥပမာဆိုတော့ကစံမွေးတော့ဖြည်တယ်လीအောင်စင်းထွက်ပြီးဟေးအောင်နေဟေးလဲဆိုလဲတော့ဖြစ်သွားတယ်ပျော်တာပေါ့နော်ပျော်ပြီဆိုရင်ထမင်းလည်းမစားကြတော့ဘူးလीထမင်းစားကြဘလို့တော့မစားတော့ဘူးအဲ့လိုဖြစ်သွားကြတယ်ဟိုတချင်းလေးလည်းပူလာတာမျိုးလေတိတ်ပြောလိုက်တာရင်တောင်တုံးနေဆိုကြားဘူးလားမသိဘူးနော်ဒီအချိန်မှာပျော်လဲဆိုတော့ပြန်စားပြန်စားသူလေးကပေးလာဆိုတဲ့ခြင်းမျိုးတော့တနည်းပြန်လို့ကိုလိုချင်တာရောက်ဝင်ချမ်းသာတယ်ပေါ့ကိုလိုချင်တာမရဘူးဆိုရင်စဉ်းရဲပေါ့အဲ့ဒီစဉ်းရဲချမ်းသာခြင်းဒီစောစောပြောတယ်မြတ်စွာဘုရားနဲ့တကွာတန်ဃာတော်များမြတ်စွာဘုရားဆိုလို့ရှိရင်ဒါကိုတော့မှမဖြစ်တဲ့မဖြစ်ထိုင်မဖြစ်စေခြင်းလိုက်တာပေါ့ဘာလို့လဲဆိုတော့၄သိန်းချီကမ္ဘာတိတ်ပါဒီနည်းဖြည်လာတယ်ဘုရားလည်းဖြစ်နေတယ်ကဲစောစောပြောတယ်ပြမဟိုပုံနာရွာပုံနာရွာဆွမလာဘူးသူမလာတဲ့ဆုံးမရဘူးဆုံးမရတော့ဆုံးမစားရဘူးမစားရတာမှတော့တရက်တိုင်းမဟုတ်ဘူးလေတဝါရွင်းလုံးပေါ့နော်တဝါရွင်းလုံးအနည်းဆုံးအတူဆုံးပြောလိုက်ရက်90လောက်ဖြစ်တယ်ဒါတဝါရွင်းလုံးအမှဒီတိုင်းမဝါဆိုပြီးနေရတယ်အဲ့ဒီခါမှတော့ကန်ကောင်းရင်တော့လည်းပြောရမလားပေါ့နော်အဲ့ဒီအချိန်မှာဟိုပုံနာအဲငင်းတည်တော်တွေငင်းကုန်တယ်ကြီးလည်းအဲ့နောက်မှာရောက်လာပြီးတော့အဲ့ဒီငင်းနေစားမဲ့အစားအစာတွေကနေပြီးတော့အင်းဆန်နေပေါ့နော်ဆန်ကောင်းတော့ပေါ့အဲ့ဒါမျိုးကိုတန်ဃာတော်များကဒီတိုင်းပဲရေစိမ်ပြီးတော့ကနောက်ဆုံးရရှိဘုရောမြတ်ကြီးဘုရောဖြစ်ဟိုပြားရည်တွေပိုင်းနဲ့နေဖတ်ပြီးတော့အရှင်အာနန္ဒကလုတ်ပြီးတယ်လို့ဆိုပါတယ်ဘယ်လိုပဲဖြစ်ဖြစ်နော်အဲ့ဒီအချိန်မှာဘုရားသည်ဆွမ်းကောင်းကောင်းမစားရဘူးတနည်းလားလဲဒါပဲနှစ်ဖက်လည်းဒါပဲတစ်ဖက်ကလည်းဒါအဲ့လိုစားပြီးတော့နေတဲ့အချိန်မှာဆင်းရဲနေလားပြောလို့ရှိရင်အပြင်ပခန္ဓာယုတ်ခန္ဓာအပြင်ဆင်းရဲစရာကြီးဆင်းရဲနေတယ်လို့မြင်နေကြရည်ဒါပေမဲ့ဘုရားရှင်ရဲ့တော်ကတန်ဃာတော်များကတော့ဖြင့်ကိလေသာကင်းနေတဲ့အတွက်ကြောင့်မလို့မဆင်းရဲကြဘူးအဲ့လိုမဆင်းရဲကြဘဲနဲ့တက်တောက်တက်တာပဲအဲဖန်နေပြီးနေကြတယ်ပေါ့အဲ့တော့မြတ်စွာဘုရားအမိန့်ရှိတာလေဘယ်လိုအမိန့်ရှိလဲဆိုတော့အခုတန်ဃာတွေကတဲ့အလိုဆိုးကိုပယ်နိုင်တဲ့အတွက်ကြောင့်
ချမ်းသာနေကြတယ်ဒါပေမဲ့တဲ့နောက်ခေတ်တန်းကကြားလို့ရှိရင်တော့တဲ့ဘုရားပါပေါ့အသားပြုံးနဲ့အသားတွေနဲ့ရိုးဖို့ပြခါတယ်အမှန်ကောက်တဲ့သမင်းတွေတော့မှသင်နေကြတော့မှကြီးနာကြလိမ့်မယ်ဒီလိုဘုရားမိတ်ရှိပါတယ်ဒါဒါဘာရတယ်မရသေးဘူးနော်တတိတဲ့အများကြီးထပ်ပဲဆိုရင်ကျွေးရကျော်တော့နေတဲ့အခါလည်းရှိတာပဲမြန်မာတော်ဘုရားမြန်မာများနေပါလေ။ဟောဘာပေါ်လဲစင်ကြီးရနေပြီမြတ်စွာဘုရားကိုလုတွေးရတဲ့အခါမျိုးလည်းရှိနေ။တကယ်ရေရှုပ်ချခြင်းဆိုတဲ့နေရာမှာလည်းပဲနော်။ချီးမွမ်းခြင်းဆိုတာတော့ပြောမယ်ဆိုတော့ဒီနေ့ကြုံရမှာ။ကဲရေရှုပ်ချခြင်းဆိုစေစမာနာကလည်းဆွဆွဲတာမျိုးပေါ့။မာတုံးတမီကိုတတ်ခံရလို့ပေါ့။ပြဿနာတက်ကြတာမျိုးပေါ့။ဒီလိုမျိုးတွေဆိုရင်မြတ်စွာဘုရားတော့ကတော့စင်ရစရာခြင်း။တို့တော့ပြင်ပခန္ဓာကစင်ရတဲ့ပြင်ပအပိုင်းရတာစင်ရတဲ့အတွင်းထဲမှာဖြစ်တဲ့ကိလေသာကင်းတဲ့အတွက်မြတ်စွာဘုရားချမ်းသာတယ်။ဒါလေးကိုလည်းတို့ကအမြဲတမ်းအာရုံပြုနေရမှာပေါ့နော်။အဲ့လိုမျိုးတို့တွေချမ်းသာအာလောကဓာတ်တရားကတော့ဒီလောကဓမ္မဖြစ်တဲ့အတွက်ဘုရားမဆောင်တာကြုံပါပဲလေ။မကြုံလဲဆိုပြီးဒါလိုလည်းမရဘူးကြုံပါပဲ။အဲကြုံရင်ကြုံလို့စီကြိုတင်ပြီးတော့ပြင်ဆင်ထားမယ်ပေါ့။ဒီလိုတရားတွေနဲ့ကြုံလာပြီဆိုရင်တို့ဒီအာရဟန္တာများကဲသို့တော့မတုံမလို့တော့မဖြစ်ဘူးပေါ့။တုံလို့မှုတွေတော့ရှိနိုင်တယ်သို့တော့အရင်ကြီးတော့စိတ်မထိခိုက်ပဲနဲ့ဖရာတော်မှာရှောင်မရတဲ့ကိစ္စပဲငါတို့ကဘာမို့လို့လဲပေါ့ဆိုပြီးဖြည့်ပြီးတော့ကျင့်နေပြီးတော့ရင်ဆိုင်ပြီးတော့ပေါ့နော်လောလောဆယ်အချိန်ဒီမှာတော့ဖြင့်အဲ့ဒါလူတွေကဘောဘောအဲ့ဒါနဲ့တွေ့လို့ရှိရင်ပြောကြတယ်ကိုယ်စိတ်လုံးနေတက်တယ်စံစည်းတွေတက်တယ်စီစည်းတွေတက်တယ်ဟဲ့လားဟိုဆက်သုံးစည်းတွေလည်းတက်တယ်တစ်ချက်လုံးစည်းတွေတက်တယ်ပြောကြတယ်နော်ကဲသူတို့စည်းတက်တယ်လို့ဘုံကြီးတော်စင်းတက်ပြန်လိုက်ပေါ်မြင်လေဈေးတက်တာပဲဟုတ်လားဒီလရှင်နေလေဈေးတက်တာဘာလို့လဲဆိုတော့ဝယ်စားရတာပေါ့နော်ဘောလို့ဆိုလဲဆုံးငါတော့မကြွားနိုင်ဘူးနော်တော့ကိုစပော့ကိုဝယ်စားရမှာလေဝယ်စားရမယ်ဆိုတော့ဟိုပဠိတရားမှာဆရာတော်ဖြာကြီးပြောခဲ့တာဒီဘောသောတတိယနဲ့ဆရာတော်ကြီးကဘာပြောလဲဆိုတော့ကာလပေါင်စင်ဝယ်စားနေတဲ့သူဖြစ်ရဘာလို့ဒီစီတောင်းရတယ်ဒါမဲ့လေဈေးတော့အတိမတက်ကြပါနဲ့လို့ပြောတာပေါ့နော်အဲ့တော့ကာလပေါင်စင်ဝယ်စားနိုင်ပြီဆိုရင်တော့ဘာရေးလဲပေါ့အဲ့လိုမျိုးလေးဖြစ်အောင်လည်းစူးစမ်းကြပါလို့တိုက်တွန်းပါတယ်ဘုရားကလောကဓမ္မစိတ်တန်ရတ္တဟုတ်တယ်နော်ရရနာပုဂ္ဂိုလ်ကြီးတကယ်လေးဒါလေးကင်းနေတဲ့အတွက်အရင်ချမ်းသာပါတယ်ဒါလေးကိုမင်္ဂလာကဗျာလေးမှရှိတယ်လေဆင်းရဲချမ်းသာသဘာဝဝါတွေ့ကြုံနေကြလူတိုင်းပဲကောင်းဆုံးနဲ့တန်းအရှိတွေ့လို့တလဲစီလဲအမြဲနေတော်ကံကြိုးမပြုံတဲ့ပုံမတုံစွဲ့ပွဲတော့ကာကိုထင်ပြောနေတယ်ဒီနေရာလေးဒီကိုစိတ်နှလုံးမတုံလို့ခြင်းဆိုရင်ချင်းဤလေသားမျိုးကင်းစင်ခြင်းပြန်အောင်ခြင်းဒီဩတမံမြတ်သောမင်္ဂလာជីវဆန္ဒသောမင်္ဂလာဒီပါဒီဣတိဣသောဘဂဝါတဘုံတော်တခေရှင်တော်မြတ်ဗျာတိဝောစာကောင်းစွာမသွေဩကြားတော်မူခဲ့ပါ၏တတိသာသာနောက်တစ်ခါကြမှာဟုတ်လားကြောက်မှာလာဟောရမှာလေကိုယ်လေးတွေအိမ်ဆောင်ဖို့တည်ဆင်းကြမယ်နော်အခုတော့ဟိုဘက်နဲ့ဒီဘက်ကလေအဆင်မပြေဘူးဆိုတော့ဒီနားလေးပါမယ်ဒီလိုမက်စ်နဲ့ရေငုံချက်ပါလေအားလုံးကျမ်းမှာချမ်းသာလေးရပွားလို့မဆန္ဒလေးပြပါစေတက်ရှင်ကျမ်းမှာပြီးတော့အခုရှိနေတဲ့ဟလားရှိလက်တန်ရှိနေစေပေါ့နော်အိုမီကရွန်နေရောဟလားဘာတူးနေရောပေါ့နော် BA2 တွေနေတို့ရည်ရည်စီကိုမရောက်လာပါစေနဲ့လို့ဆန္ဒပြုရင်းဟာတက်ရှိကျမ်းမှာတို့ဟာဆန္ဒပြုဝါကြပါစေ။အာမင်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 ။
Adu, adu, adu. Okay, have it, no? No, no, no.